la dom kala ke kala mong kala mo iro kala ti di ne di aja aja agada di agada go prisira le ko agada le ko da yudia Kamarinya biar begitu di sini masuk bulu tangga macam mana ayah itu ekili, ekili dia lalu waru, itu hari jaro dah agak sih dia sehingga tapi ini sehingga dah agak sih ni lu dari uru kudu jalan agak sih tapi dia jika saya macam dia sehingga dia Kalau ni nak dalih dia orang dia macam yang siapa. Saya lagi nak laku anjing ni kudu lalu kiri kiri. Kalau yang itu juga agak siang mesti pandu manu. Kalau ni ajar ni tidak saya agak api sih. Kiri lalu kalau yang itu juga Jadi tu le, jadi abjende selara maniera agala mesti lo pakai dia. Ini dia ajar. Kita ada sini ni asyik lagi. Di sini ada uru, kudu, sini, tadi aja, ni kudu, lang kudu, lati kudu. Kalau yang itu, tu sila kelasi kelamu orang. Meneli kita agak jauh. Sendiri masih kelamu ayu mula. Awak beri dunia no. Ikut dia tu sendiri menari. Melawa usah. Yujar no. Hoge je. Agak sidang sejar bo. Tak agak sidang ni. Kalau sendiri menari tu sendiri juga menari. Jadi sejaro kelamu kelas sili dia yang niat tinggi, agak le niat tinggi. Lo agak niat tinggi lo, jika jaro sendiri masih kelamu Yusi ni tadi, kau tu ni tadi mesti. Saya tinggi sejaro jaro sendiri nak menjual menjual. Saya di sini dia agak mesti sendiri menjual menjual lalu dia hobau agak niat tinggi sendiri masih kelamu Menjadi kita saya menjual menjual di dalam agak abis. Saya dulu nak pergi dunia ni agak abis mesti tinggi sejauh jauh. Agak nasi orang lu jumpa dia ni. Dia ni sejauh mana? Ye sejauh long jalan. Abis ni sangat pura era, pura Rusia, pura Baghdad, tiada bahasa. Oh tiada. Seorang ini dua. Lagi sejauh dia malang cara dah pura tiada dia lo. Abis tu lagi no. Hoge je. Pura tiada abis ya ularo. Tiada derare tu dalalu. Jangan kena bawa betul pula biru betul. Kebar je. Jangan kena bawa tunggu. Tapi tiada lungkeli, tiada dasar lupalu tiru no. Hoge je. Tiada lungkeli je jatuh bagu. Tiada dasar lupalu tiru tiada. Pura tiada tiru. Tapi tiada kalau abis jauh ni. Jangan kena bawa jangan belajar macam kau ngabu. Negeri dia jangan karya betul awak tiada gunakan layar dah oza suwe. Juga sebab sekarang koi masih kau ni nak awal ni boleh sebalu koi. Itu ada kajian no. Hoge je. Saya kalau mereka dah suruh, mereka dah suruh. Isi dia jenda kanji dia. Puluh makai nama puluh orang tu tiada. Tiada dah mati lah. Jangan kena bawa. Sekarang pare. Dia no. Hoge je. Saya jenda dia lah. Kelamu
ရုပ်ဘုံရုပ်ငွားလေးပရိမျက်စိနဲ့ကြည့်လို့မြင်ကောင်းမှာမလားမမြင်ကောင်းပါဘူးသိကြီးစီမှာရှိတဲ့အာဂန္တပရိသေရဆိုတဲ့အကြာအကြာလေးတွေဖောက်ထွက်လာတဲ့ကလစီလေးတွေကလမုံကလမွားလေးတွေဆိုတော့အတိတ်ရဆိုကြတယ်အနုမြူတို့ပရမဏိပမာဏပေါ့နော်ဟုတ်ကဲ့ဆရာဒီကလစီတွေထွက်ဒါကြောင့်အမှန်တရားသိပြီးနေတဲ့ကလမုံကလမွားကလစီလေးရဲ့အကြာအကြာဆိုတဲ့အာဂန္တပရိသေရရုပ်ကြတော့လူရဲ့ပြင်းပြင်းနည်းတော့ကလမုံကလမွားကလစီလေးတွေဖောက်ထွက်လာတယ်ဒါရှိတဲ့စံကြည့်သိရတယ်အပြည့်အေးတယ်လေအေးလာတယ်အပူတယ်လေပူလာတယ်ကြီးဟုတ်ကဲ့ဆရာဒီလိုသိပြီးရှိတဲ့လူရဲ့အမှန်နည်းသိရတဲ့ကလမုံကလမွားတွေစုပေါင်းဖွဲ့စည်းထားတဲ့ဖန်မှန်ဆိုတဲ့အရာဝတ္ထုကြသိပြီးရှိတဲ့လူပါသိကြတဲ့ကလမုံကလမွားတွေအမှန်နည်းသိရတော့ဖန်ခွေများတော့အာဂတရှိရမသိပါဘူးဒီလိုပဲချင်းပါဠိရေထက်တဲ့အပြင်းနဲ့စိတ်လည်းမရှိပါအာဂတမရှိလို့ပဲသူတို့ထင်တယ်ဒါရည်ဒီဖန်မှန်ဆိုတဲ့သဘာဝလည်းသိချာကြည့်ရင်အကျဉ်းကအပူထည့်ရင်အပြင်မှာပူလာတယ်အေးထည့်အေးလာတယ်ကြိုင်ကြည့်အေးတယ်ပူတယ်ဆိုတာဒီဆိုတဲ့လက္ခဏာဒီဆိုတတ်တယ်လို့ကြည့်ရဒီဆိုတဲ့အပြင်ထွက်လာဆိုတဲ့ကျန်တဲ့ဓာတ်ခုနှစ်ပါးတဘာတော့ပါကြဒါပြင်ဒီကလပ်ကြီးလေးအပြင်ဘက်ထွက်တာအမှန်သင်ရှားတယ်ငါတို့ပရိမျက်စိနဲ့စိတ်ကြွလာတဲ့ရည်များလို့မမြင်ကောင်းလို့အနုယပရမအနုယပမာဏဆိုတဲ့ကလပ်မုံကလမွားရုပ်မှုရုပ်မွားတွေကအပြင်ဘက်ဖောက်ထွက်လာကြတယ်သင်ရှားလို့သင်ရှားပါလို့ဆရာအမှန်သင်ရှားပါအဲ့ဒီသဘာဝလေးတွေပြီးကြည့်ဒါရင်ဒီသံမစီမီဆိုတဲ့သဘာဝသတ္တိဆိုတဲ့အရာဝတ္ထုတွေအစုကြီးတွေလူတွေပရိမျက်စိတွေရှိလိုက်ရင်အပေါက်အပြောက်အကြာအကြာဆိုတဲ့အာကာသမရှိဘူးလို့ငါကထင်နေတဲ့အခုလိုသဘာဝအကြာကြတယ်ဖောက်ကြတဲ့အခါကျတော့အကုန်လုံးဖာမစီမီဆိုတဲ့အရာဝတ္ထုအစုကြီးတွေအာကာသအပြည့်ရှိကြောင်းပြီးကောင်းကောင်းကြည့်ရပါတော့ဟုတ်ကဲ့ဆရာဒါကြီးတဲ့ဒါကတော့ဝိသုပ္ပစီတွေလောက်ကိုင်းထားလို့အာကာသရှိမှာပဲသဘာဝအချင်းပေါင်းကြည့်ဆွဲဆက်ထားတဲ့ရေးလို့သူဒီငါကသမုတ်ထားတဲ့နောက်ပြီးတဲ့သုံးပြီးတဲ့သိနေတဲ့ရှိရေကြတော့ရေတေချာကြည့်အာကာသရှိကြအကြောင်းရှိပါပြီလို့သိကြတော့တစ်ခိုင်နဲ့တစ်ခဲတဲ့တတွဲဆိုသဘာဝအချင်းဖြစ်ပြဒီဖြစ်နေတဲ့လက္ခဏာမြင်လိုက်တော့ဖန်မှန်စီမီဆိုတဲ့အရာဝတ္ထုတွေအပုတ်ဖြစ်ဘူလာတဲ့ကလမုံကလမွားရုပ်မှုရုပ်မွားလေးတဲ့အာဘောဓပေါင်းစီဆွတ်ဆက်လို့ဖန်မဲ့မှန်မဲ့စီးတဲ့ငွေပဲနဲ့ဒီလိုအသေးကြီးဖြစ်လာတယ်ရေးကြတော့ဒီကလမုံကလမွားလေးတွေစီပေါင်းဆွဲစည်းတယ်ဆိုပြီးတဲ့တဏှနည်းညာသိပြီးတဲ့သဘောတရားဖြစ်တော့ရေးကြတော့အာကာသရှိရမပြီးပါဘူးဒီလိုပဲသင်တော့ပါနော်ဟုတ်ကဲ့ဆရာဒီလိုသင်တော့ရေအာကာသအပြည့်ရှိပုံလေးဖန်ခွက်တစ်ခုရဲ့ရေကောင်းစမ်းလာလေးဒီတွဲလောက်ထည့်ထားနော်ဟုတ်ကဲ့ဆရာတွဲလောက်ထည့်ထားပြီးတော့နောက်တစ်ခါနွားတို့တွဲလောက်အဲ့ဒီဖန်ခွက်ထဲလောင်းချလိုက်တော့နောက်လောင်းချတဲ့နွားတို့ဟာမကူကခံထားတဲ့ရေကောင်းရေပန်ထဲမှာအကုန်ပြတ်နေပြီးရောပါတယ်လားဟုတ်ကဲ့ဆရာရောပါတယ်ဆရာဒီအဲ့ဒါဒီရအာကာသလားများပြီနော်ဟုတ်ကဲ့ဆရာသင်ကြားလားသင်ရှားပါလို့အာကာသလည်းများရဲ့အာကာသလည်းကျန်းရဲ့နောက်ဆက်ပြီးလောက်ကြတဲ့နွားတွေပါတဲ့ကလမုံကလမရုပ်မှုရုပ်သွားတယ်ငကူခံကြတဲ့ရေရဲ့အလားထဲမှာအကုန်ပေါက်ခြင်းပြီးတော့ပြန့်နှံ့သွားတယ်သူမျက်စိနဲ့ကြည့်လို့လည်းမြင်ကောင်းတဲ့တရားမဟုတ်ဘူးနော်ဟုတ်ကဲ့ဆရာဟောဒီလိုသင်ကြားတဲ့ပြတ်သားတဲ့အယောင်ချမ်းသာနေတဲ့သဘာဝချင်းရောစလိုက်တဲ့အခါကျတော့ပြန့်နှံ့ပြီးအကုန်ပြီးသွားတယ်ရောသွားတယ်ဆိုရငကူခံထားတဲ့ရေရုံးရေတန်းလည်းရေတန်းနဲ့လည်းအာကာသအပြည့်ဒါမလားဟုတ်ကဲ့ဆရာလောက်ချလိုက်တဲ့နွားနုလို့ခေါ်ထားတဲ့ဒီရေထဲလည်းအာကာသအပြည့်ယူဖြစ်နေပါလို့ဒါရေထဲအာကာသအပြည့်ပေါ့နော်ဟုတ်ကဲ့ဆရာဒါနဲ့ပြောသူဒီလောရည်ဒီကုလုံးမှာအဝညာနဲ့ကအဝညာကပြည့်စုံတဲ့အရာဝတ္ထုအစုကြီးအကောင်အသေးတို့အတိပြပလန်သားတို့အတုံးတို့အလုံးတို့အခဲတောတောင်ကြီးလေးပလုတ်ဓာတ်တို့တုံးတို့တိုင်းတို့ဘိမှန်တို့အစိုက်ကြကြီး
ဒီလိုအတုံးလုံးအခက်ကြီးကြတန်တန်လေးလက်ရှိပြတ်နေဆိုတဲ့သဘာဝကြီးအကုန်ကြောက်ကြည့်ရောဒါတွေပေါင်းစုပြီးဖြစ်တဲ့သဘာဝလေးကိုကြည့်လိုက်တော့ပရမနုကြီးဆိုတဲ့ပမာဏကလတ်မှုကလတ်မွားလေးကိုပေါင်းစုပြီးတော့အာဘောဓကပေါင်းစုဆွတ်ဆက်ကြလို့အတုံးလုံးအခက်အကောင်အခက်အကြီးကြတန်တာပေါ်ထွက်တယ်လို့ဟုတ်လားဟုတ်ကဲ့ဗျာဒါရဲ့ဒီသက်ရှိတဲ့ဆိုတဲ့အရာဝတ္ထုတွေအကောင်အခက်အကြီးကြတန်တာတွေအတုံးလုံးအခက်တွေဆိုအထီဝတ္ထုကြီးတွေကြီးလိုက်ရင်မိတို့မကူတော့ကတော့ဘိဓိယအမြင်အပြင်အမှန်အနှစ်သာနဲ့ပြည့်စုံတဲ့သဘာဝတွေတလုံးနဲ့တုံးနဲ့တခဲတဲ့အပေါက်မရှိအပြောက်မရှိအကြားမရှိသူတို့ထင်တယ်အခုလိုလဲတစ်ခုချင်းဖောက်ထွင်းပြီးတော့ဒီလိုထင်တဲ့အတိုင်းမဟုတ်ဘူးစကားကျွေးလူတွေအမှန်ကတော့အပေါက်အပြောက်အကြားဆိုတာပြည့်လို့အဲ့လိုပရိမျက်စိနဲ့မမြင်ကောင်းလို့ဒါကြောင့်ဒီလိုသဘာဝတွေနဲ့နှိုက်စီကြရတဲ့အခါကျတော့ငါတို့ထင်လို့မဟုတ်ပါလားမြင်လို့မဟုတ်ပါလားအပေါက်အပြောက်အကြားဆိုတဲ့သဘာဝတွေအပြည့်မရှိဟုတ်လားဟုတ်ကဲ့ဆရာဒီအဲ့လိုမြင်လာတော့အမှန်တရားမြင်ရတယ်ဆိုတော့အာမရှိကြီးဆိုတဲ့အရာဝတ္ထုကစတယ်ဒီနေရာမှာအနှစ်သားရှာမရကြည့်လိုက်အာဂမပရိသေရဆိုတဲ့အာဂမတတ်နဲ့ကြည့်လိုက်ကြတော့ပရမဏိကြီးကလစီလေးတွေအစားပေါင်းကြည့်ဆွတ်ဆက်ထားတယ်လို့ဆိုထားတော့ငါကိုရပရမဏိကြီးဆိုတော့မြင်ကောင်းတဲ့သဘာဝမဟုတ်ဘူးအထီးရကနဲ့ကိစိတ်ပြီးတော့ပုံစံပဏာပြောက်ပြက်နေတဲ့သဘောတရားနဲ့ပြည့်တဲ့ဆိုတော့ပရမဏိဟုတ်ကဲ့ကြာအဲ့ဒီပရမဏိကြီးကလစီကြီးရောင်ရစွာစီပေါင်းပြီးတော့အာဘောတကဖွဲ့စည်းလို့အတုံးလို့အကောင်အထည်လို့ဖြစ်နေတဲ့သဘာဝဒီလိုမင်းတို့ညာနဲ့မှသိကြမြင်ရတော့ညာနဲ့ကြည့်လိုက်ဝေဖန်ကြည့်လိုက်ကအထေပြာချင်းဒီကနေ့များစွာကျေဝန်းကြီးလာတဲ့ကြောက်တောင်ကြီးရဲ့ဖြစ်ဖြစ်ခြေတော်ကြီးဖြစ်ဖြစ်ငွေတော်ကြီးဖြစ်ဖြစ်ရေတော်ကြီးရဲ့ဖြစ်ဖြစ်ဆိုတော့ဘယ်တော့တကယ်အဖြစ်သားတဲ့ပြည့်စုံတဲ့အပေါက်အပြောက်အကျလုံးဝမရှိတော့တစ်ခဲနဲ့ဒီလိုဖြစ်ပေါ်နေတဲ့အရာဝတ္ထုကြီးရဲ့စိတ်ချက်ဒီလိုထင်နေတဲ့အခုပြနေတဲ့ခြေတော်ရေတော်ကြောက်တောင်ရေတော်ဆိုတဲ့သဘာဝမူလဗုဒ္ဓဖြစ်လာခြင်းကာတော့ပရမဏိကြီးဆိုတဲ့ကလစီလေးရောက်များစွာစုပေါင်းပြီးအာဘောဓကဖွဲ့စည်းလို့ဖြစ်တာပဲလို့မိမိညာနဲ့ဒီလိုသိတိုင်းပရမဏိကြီးအရောက်ဉာဏ်မျက်စိနဲ့သင်မြင်ကြည့်လို့ရှိရင်ပရမဏိကြီးသဘာဝသူကအထီးကျတနာကျင့်စစ်တဲ့ဘဝရောက်သူပရမဏိကြီးကလစီလေးတွေစုပေါင်းထားတဲ့ဒီကြောက်တောင်ရှည်တော်မူတော်ကြီးကြီးပရမဏိကြီးကလအစည်းလေးတွေရဲ့တစ်ခုနဲ့တစ်ခုအကြားဆိုတဲ့အာကာသဆိုတဲ့ဓာတ်ကလည်းဘာမှကြည့်လို့မြင်ကောင်းတဲ့တရားမဟုတ်ဟုတ်ကဲ့ကြာကလစီကြီးကပရမဏိကြီးကလည်းကြည့်လို့မြင်ကောင်းတဲ့တရားမဟုတ်အထီးပြတ်တန်တဲ့လုံးဝပြင်းစိတ်သူပရမဏိကြီးလုံးလေးတွေရဲ့အကြားဆိုတဲ့အာကာသဓာတ်ကလည်းအထီးပြတ်တန်တဲ့ပြင်းစိတ်တဲ့သဘာဝဒီသဘာဝတစ်ခုဆက်ဆက်ကြည့်လိုက်တော့ပရမဏိကြီးဒီတော့ကလစီနဲ့ဒီကလစီလေးတွေကလုံးရဲ့တုံးအကြားဆိုတဲ့အာကာသဓာတ်နဲ့ပေါင်းစပ်ပြီးကြည့်ရင်ယူဇနာများစွာကြီးကျယ်တဲ့ကြောက်တောင်မြေတော်ရွှေတော်မြေတော်ဆိုတဲ့တောင်ကြီးမိမိတို့ဉာဏ်နဲ့ကြည့်တဲ့ဒီကံကြီးဆိုတဲ့ဒီတဲ့အပိတ်ပြန်အတားရှိရှိဖန်ခြင်းမှန်ခြင်းဖန်သားမှန်သားမြရသည်တစ်ခေတ်ထုတ်ချင်းပေါ့မြရမယ်ဟုတ်ကဲ့ဆရာညနေနေပါလေဆရာဒီနေ့ဟုတ်ကဲ့ဆရာဉာဏ်နဲ့ကြည့်တယ်ဟုတ်ကဲ့ဆရာဒီဉာဏ်နဲ့ကြည့်လို့ကြည့်ပါမြင်ကောင်းနော်ဟုတ်ကဲ့ဆရာဒါဘောနဲ့တွေးကြည့်ကြည့်လို့ဝိတ္တိကြည့်လို့ကြည့်တုံးရတဲ့ဒီတိုင်းရတဲ့ဒီတော့အစ်ရောက်နေတာဒေသနာဝတွေစီပေါင်းထားလို့လဲလို့ပြီးမင်းကလည်းပြောပရမအလုံးကြီးပရမဏိကလစီဒီလာစီစီပေါင်းထားလို့ဟောဒီကလစီစီပေါင်းလို့ဒီမှာအတုံးလုံးဖြစ်တယ်လားဟုတ်ကဲ့ကြာဒါပရမဏိကြီးလုံးလေးတွေကဒီတဲ့တန်ကိစ္စဘူးလားကိစ္စနေပါလေအဲ့ဒါကြီးတော့ပြီးပြီးကနေပြန်ကြတယ်ကြီးတယ်ကိုယ်ကလေးကိုပြန်စိတ်ပြီးတော့ဒီကောင်ကပြီးတော့မှကိုယ်ကိုပြန်တင်လိုက်ပေါ့နော်ဟုတ်ကဲ့ကြာ
ngā kuma kau ne lene kune sine avane abine yune sene yene asabi biaje atidia tanani akaunte jide de jide biaje routine ti da jide ngaro le predile kana uba kana ya sha bidoဖြစ်လာတဲ့သဘာဝကံကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါစိတ်ကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါဥရိယဖြစ်တဲ့ယုတ်တဲ့ဖြစ်ပါအာဟာရကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါလေးစားခြင်းပေါင်းပြီးဆွဲဆက်ပြီးတော့အထူးပြဿနာပေါ်ထွက်နော်ဟုတ်ကဲ့ဆရာအဲ့ဒီပရိသေခဏပထမဆုံးရကြအခါတုန်းကဖြစ်လာတဲ့ဒီကလကြီးရဲ့အေးသာကြီးခုနပြောတဲ့ကာမဇကလစိတ္တကလဥဇကလအာဇကလပမာလိကကံကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါစိတ်ကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါဥရိယဖြစ်တဲ့ယုတ်တဲ့ဖြစ်ပါအာဟာရကြောင့်ဖြစ်တဲ့ယုတ်တဲ့ဖြစ်ပါလေးသာပြန်ချက်ပြီးတော့လာကြပရိသေခဏကဘာရှိလဲဘာမှမရှိဟုတ်ကဲ့ဆရာဒါကြီးအဲ့ဒီကလစီလေးရာသဘောမြတ်လက်လဲဆိုတဲ့ကလစီလေးစစ်ခုပေါင်းစည်းပြီးဆိုပါစို့သမုတ်ကြီးကလန်နံလေးတွေပေါ်ထွက်ဒီလိုမဟုတ်လားဟုတ်ကဲ့ဆရာဒါအခါရမသမောရဏဟောဒီကေသာရီသမှုကြီးဒီရုပ်တဲ့စက်ကလစီပေါင်းလိုက်ပြီးဆိုပါစို့ဒီလိုတို့ဒီငါဆိုသူတွေသမုတ်ကြီးခေါ်ကြီးပညာကြီးဆိုတဲ့လန်နံလေးတွေပေါ်ထွက်ဟုတ်ကဲ့ဟုတ်ကဲ့ဆရာဒီအဲ့ဒီပရိသေခဏကစပြီးတော့ဒီဂျုံလေးပေါင်းစည်းတဲ့ကလပ်ဘုံကလပ်ဘွားရုပ်ဘုံဂျုံဘွားကြီးတရားများပြလာလို့အာဘောတကပေါင်းစည်းဆွတ်တော့နောက်ပိုင်းကျတော့လူလုံးမျိုးပေါ်ထွက်လာတယ်နော်ဟုတ်ကဲ့ဆရာကြီးထွားလာတယ်ကြီးထွားလာတယ်အကောင်ထဲပေါ်လာတယ်ကောင်းနဲ့လက်နဲ့ကိုယ်နဲ့ကြီးနဲ့မျက်လုံးနဲ့မျက်ခုံးနဲ့သားကောင်ပြီးတော့အဖြစ်ရောက်ယောက်ျားပဲမိန်းလာတယ်ဒီခါကျသမုတ်ဒါကြီးလို့လေသမုတ်ကြီးပေါ်ထွက်လာဒါကြီးလို့ပေါ်ထွက်ရုပ်တဲ့ချက်ပေါင်းစုပြီးတော့ဖြစ်ပေါ်လာတဲ့မတော်ကြောင့်သမုတ်ကြီးပေါ်ထွက်လာပြီဒါသမုတ်ကြီးပေါ်ထွက်လာတော့သမုတ်တဲ့အတိုင်းယောက်ျားဟုတ်ကလားမိန်းမဟုတ်ကလားအကောင်တည်းဟုတ်လားအထီးပြတနာဟုတ်ကလားပုဂ္ဂိုလ်တော်ဟုတ်ကလားအတုံးလုံးအထည်ဟုတ်ကလားလို့တခါဒီကိုယ်တော်ကြီးပြန်ပြီးတော့ဆင်ញင်ကြည့်ကြတော့တကူလုံးကြာကြည့်ရင်ဒီသုတ်တတကလပြင်ဘာရှိသေးတယ်ဘာမှမရှိတော့ဒီလိုကြောက်ပြီးတာပေါ့ဟုတ်ကဲ့ဆရာဒါလည်းကလတင်ကလခဲတစ်ခုပေါ့နော်တစ်ခုပါပဲဆရာပရမဏိကြီးကလုံးနဲ့ထူးရမထူးအောင်ဆရာတဏ္ဍာအဖြစ်အကြည့်နေกว่าပေါ့နော်ဟုတ်ကဲ့ဆရာဒါမိဒီကူလုံးပြန်ပြီးတော့သုတ်သက်ဆင်ញင်ကြည့်တယ်ပတိယဝတိရောဝါဝဏကံရတ္တဩဇာဆိုတဲ့ရုပ်တဲ့စေပါသဘောတရားပြင်ဘာမှမရှိဒီလိုမဟုတ်လားဟုတ်ကဲ့ဆိုအဲ့ဒီရုပ်တဲ့ပေါင်းကြည့်တဲ့ကလစီတွေစီပေါင်းလို့အာရဒကဖွဲ့စည်းလို့သူရုပ်တဏ္ဍာကြီးယောက်ျားမိန်းမပုဂ္ဂိုလ်တော်ဘုရားတဏ္ဍာကြီးပေါ်ထွက်ဒါကြောင့်ငါတို့မြင်လို့ထင်လို့ပဲအကောင်တဲ့ခေါင်းနဲ့လက်နဲ့ကူတဲ့ကြီးနဲ့အသေးနဲ့ဆိုတဲ့အထီးပြတဏ္ဍာကြီးပေါ်ထွက်တော့အထီးပြတဏ္ဍာကြီးကအတုံးလို့အကောင်ထင်နေရတယ်တကယ်ရှိသလားလို့ကြည့်လိုက်ကြတော့ပရမဏိကြီးကစဖြစ်ပေါ်လာတဲ့ကလစီတွေအာဘောဓကပေါင်းစည်းဆွတ်ဆက်ထားခြင်းကြောင့်အရေးနိမိတ်တဏ္ဍာပေါ်ထွက်နေတာပါပဲလို့ဆိုတော့အဲ့ဒီပရမဏိကြီးကလစီလေးနဲ့ပြန်ပြီးတော့ဝေဖန်လိုက်မိဒီကိုယ်လုံးပရမဏိကြီးဆိုတဲ့ကလစီလေးတွေဆက်ဆက်ပြီးတော့ပေါင်းစည်းဆွတ်ဆက်တယ်လို့ဒီလိုဆိုတော့အဲ့ဒီကလစီလေးတွေတစ်ခုနဲ့တစ်ခုအကြအာကာသနဲ့အပြည့်ကိုနော်အပြည့်ပါပဲဆရာဒါပြည့်ဒီအာကာသတ္တဆိုတဲ့သဘာဝဘာရှိလဲဆိုအာကာသဆိုတော့ဘာမှမရှိဘူးတဲ့ကလစီတစ်ခုနဲ့တစ်ခုအကြာလေးကလမုံကလမွားတစ်ခုနဲ့တစ်ခုအကြာလေးအာကာသတ္တကိုခေါ်တာဒါရဲ့ပေါင်းစည်းတဲ့ပရမဏိကြီးကိုကလစီကိုကသဘောမြတ်တဲ့အထီးပြတန်တန်ကျင့်စိတ်သောသဘာဝအရာတွေသဘောမြတ်တဲ့သူတို့ရဲ့အကြာဆိုတော့အာကာသအကြည့်ပြန်လဲဘာမှစမ်းနာရှားဘူးလို့ရတော့တဲ့တရားကမဟုတ်ဒီနှစ်ခုနဲ့ဝေခံကြည့်လိုက်တော့ဒီအာကာသတက်နဲ့ဖောက်ကြည့်လိုက်မိမိကိုယ်မှာဘာမြင်ရလဲဘာသိရလဲအဆိုင်အခဲအထီးပြတန်တာတစ်ခဲနဲ့နေရာအနှစ်သာရနေရာဘာရှိတယ်ရှိဘာမှမရှိရနေရှိရှိနော်ဟုတ်ကဲ့ဆရာမှန်ပြမှန်သားကိုထောင်ပြီးတော့ကြည့်တစ်ချိန်ဘုရားဒီကထုတ်ကျင်းတော့အပိတ်တဲ့အတားရှိရှင်းတဲ့အပြင်လို့နေရာကြီးပါရှိရှိ
မရှိပါဘူးပရမဏိတဲ့ကလပ်ကြီးတဲ့အာကာသနဲ့တွဲကြည့်နော်ဟုတ်ကဲ့ဆရာဒါနဲ့တို့ရဲ့မင်းရဲ့ကိုကြီးဟာတို့ထင်သလိုအတုံးလို့အခေအထီးပြတ်တန်တာအခိုင်အမာအနှစ်သာအားဖြင့်ဘာမှမရှိဘူးဆိုတာအဲ့ဒါသင်ရှားတယ်နော်သင်ရှားရတယ်ဆရာဒါကိုယ်ကကိုအာကာသမရှိဘူးလို့မမှတ်နဲ့ဒါကြောင့်ဒီလိုအာကာသကအပြည့်နဲ့ရှိတဲ့တရားကြီးဖို့လို့ဒီတတိသုံးတိုင်ကစအကုန်လုံးအာကာသအပြည့်အပြားကြတယ်ဒါကြောင့်တောင်ကတိုက်ခါလာတဲ့လေးဒီမြောက်တဲ့တို့မင်းတို့တို့ရဲ့ကိုယ်ကာယသမုတ်ထားတဲ့အာတဘောကြီးတော့အကောင်အထည်ကြီးဖောက်ခွင်းပြီးတော့ရောက်တဲ့တို့ထွန်းနော်ဟုတ်ကဲ့ဆရာတုံးနေတိုက်ပြီးတုံးနေတောင်းပြီးအကုန်ကြီးဒီတိုက်ကြီးရောက်တဲ့တိုက်ခတ်တဲ့လေးဒီတောင်တဲ့တို့မင်းတို့ရဲ့အာတဘောကြီးတော့ကိုယ်ကာယသာဝဉာဏကအလက်ရှိသရဝအပြည့်နဲ့သုံးတိုင်တောတောင်ပြည်ပြည်ဖြစ်တဲ့ဝိပင်အတိုက်တဲ့အရာဝတ္ထုအကုန်လုံးဖောက်ဆွဲပြီးတော့တောင်ဘက်ကိုထွေးနော်ဟုတ်ကဲ့ဆရာဖြစ်တယ်ဆိုတဲ့သဘာဝလေတိုးရငါပြတယ်လောတဲ့တစ်ခုလုံးမှာအကုန်လုံးပြည့်နေတယ်ဆိုတဲ့အနုယူပရမအနုယူဆိုတဲ့ကလပ်ဟုံကလပ်မောတယ်နော်ဟုတ်ကဲ့ဆရာဒါတွေဖောက်ဆွဲပြီးသွားလာနေကြတယ်တို့ထင်တာတော့ပုဂ္ဂိုလ်ရဲ့ဘာမှအဝင်ထွက်မရှိဘူးပါဟုတ်ကဲ့ဆရာဒါရဲ့နားရပြတယ်လူရဲ့ပြအမှန်တော့ကလပ်ကလပ်မောတွေဝင်ထွက်သွားလာနေကြတယ်ဆက်လာနေကြတယ်ဟုတ်လားဟုတ်ကဲ့ဆရာဒါမိတွေကိုမိကိုပြန်ပြီးအရင်အနေရပြသိနေတဲ့သဘောကြီးတွေကိုအတိအကျထူကြပါလိမ့်ဒီလိုကူပုတ်တော့နှစ်ခွက်လောက်သုံးခွက်လောက်ပေါ့အပြင်ချွေးထွက်လာနော်ဟုတ်ကဲ့ဆရာဟုတ်လားထွက်ပါတယ်ဆရာဒီရလာတဲ့ချွေးတယ်ဆိုတော့အတင်းကတောက်ချက်လို့ယူပြီးပြီးပုတ်လို့တဲ့အခုနော်ဟုတ်ကဲ့ဆရာဒါလည်းဟုတ်ပါဘူးအခုလောကထွန်းလာတဲ့ဖြစ်ကြီးကြတော့ကိုယ်ရဲ့ကြောင့်ယောဂဝေဒနာတွေထဲမှာအေးတတ်တဲ့ဝေဒနာလို့ဆရာအောင်ကအဒီတက်အဆုပ်အေးပတ်တာတို့အသေးအေးပတ်တာတို့မလုံးကြောက်ကအေးပတ်တာတို့ကြားရုံလားကြားလို့ရတယ်စီဆိုရတဲ့ဘယ်နဲ့လဲလူရင်းနဲ့ဒီကဘယ်ကအေးပတ်လေလေးတွေတိုက်ခံလို့အေးပတ်တယ်လေးလာတဲ့အထင်တိုက်လာတဲ့လေအေးခါရတော့အေးတွေပတ်တယ်အေးတဲ့အထဲဝင်တယ်ဆိုရင်လူကြအကြောင်းကြည့်နော်ဟုတ်ကဲ့ဆရာရှိတာပေါ့တကယ်လည်းမှန်ပါဒီနေ့အလားဆိုင်ကိုအာကာသအပြည့်နဲ့ရှိနေတဲ့အလားဆိုင်အပြည့်နာကတရေဒုံကျတဲ့ကလပ်ကလပ်မွားတယ်လူတိုက်ရတယ်အပိတ်ကအတားရှိပြီးတော့ဖောက်ခွင်းပြီးတော့အကျင်းဝင်လာလို့အကျင်းကအဆုပ်အသေးတွေလာပြီးတော့ဒီအေးတဲ့ရှိဘူးနော်ဟုတ်ကဲ့ဆရာဒါလည်းတော့ဆရာကပြန်စားတဲ့သဘာဝဒါကြောင့်ဒီလောရပညာထုံးတဲ့နိုင်ငံကြီးမှာလောရကိုပြန်စားလို့ထိတ်ကြရတဲ့ပုဂ္ဂိုလ်ကြီးများလမ်းမှနဲ့ကျမ်းဂန်နဲ့ပြည့်ရပြားရင်ယဟန္တာတော်ဖြစ်ကောင်းတဲ့ပုဂ္ဂိုလ်နော်ဟုတ်ကဲ့ဆရာသဘာဝအင်မတန်လိုက်တဲ့ပုဂ္ဂိုလ်မမှောင်လို့ဆိုအင်မတန်မှန်တဲ့ပုဂ္ဂိုလ်ကြီးအဲ့ဒါမိမိကိုယ်တိုင်အကြီးမှာအာဂါသအပြည့်နဲ့ရှိလို့ပြီးဆိုတော့ဒုတိယကလည်းနေတယ်ဆိုတော့အမှန်ကတော့အခုလိုပဲလူဒီကောင်ကြီးကွာလာဖြတ်မှနေကြတော့တောင်းကတိုက်တဲ့လေယာဉ်လည်းမြောက်တဲ့သူ့ကူတွေကဖောက်ဆွဲသွားတယ်ကလမမွားရီရောက်ကတိုက်တဲ့လေယာဉ်လည်းတောင်းတဲ့ဖောက်ဆွဲသွားတယ်မသိကြတော့ဘူးနော်ဟုတ်ကဲ့လေအနေကြီးသွားလာနေရဲ့ကိုယ်ကိုယ်ရဲ့အာဂါသဒီအာဂါသအကြတွေထဲမှာဝင်နိုင်ကောင်းတယ်ဆိုတဲ့အနုယူပရမအနုယူဆိုတဲ့ကလမမွားရီအနာကြီးအပိတ်ပြမရှိဘဲနဲ့ဖြတ်မှတ်ပြီးအနေကြီးသွားလာနေကြတယ်ဘယ်လိုဖြစ်နေလဲပြေကြပြည့်ပြီးတော့ဒီတော့ဝါရဒဦးကြီးတဲ့ကလပ်တိုက်ကြီးကြားတယ်မှာကလမမွားရီကြားတယ်ကုန်းတော်များဖြတ်မှတ်ပြီးသွားလာနေတယ်ဟုတ်ကဲ့လားဟုတ်ကဲ့ဆရာဘာနဲ့တူလဲဆိုတော့စကားကြီးနဲ့လေတဲ့ရမ်းနဲ့တူနေလားတူပါရဲ့ဆရာကိုကိုပြန်ကြည့်တဲ့အပေါင်းကြီးဘယ်မှာအနှစ်သာရရှားရအနှစ်သာရရှိရတယ်လို့မြင်ဘာလို့မြင်လို့ပရမဏိယစပြီးပေါင်းရှိလာတဲ့ကလရှိတွေဆိုတော့ပရမဏိယစအာဂါသရှိရဲဘူးနော်ဟုတ်ကဲ့ဆရာတောင်းတာတနည်းပြခဲ့အထမြည်လေးတစ်လုံးကိုပရမဏိယလုံးကြီးဘယ်လောက်များပေါင်းထားကြလဲမေးအထမြည်လေးတစ်လုံးကို3 သန်းနဲ့4 သိန်းကျော်ပရမဏိယလုံးကြီးပေါ့နော်ဟုတ်ကဲ့ဆရာ3 သန်းနဲ့4 သိန်းကျော်ပရမဏိယလုံးကြီးပေါင်းကြီးတွေပေါင်းထားလို့အထမြည်တစ်လုံးဖြစ်တယ်ဆိုတော့အဲ့ဒီအထမြည်လေးမှာကူတဲ့အာဂါသဓာတ်
အကြတွေဘယ်လောက်များလဲဆိုတော့3 လနဲ့ 4 သိန်းကျော်ပေါင်းရင်3 လနဲ့ 4 သိန်းကျော်အပေါက်ကြီးကြည့်ရဒီလိုမျိုးနေရပဲဆရာမြင်မကောင်းချင်မကောင်းဖြစ်အရထမြူလုံးကိုရှာမရတော့ဖြစ်နော်ဟုတ်ကဲ့ဆရာအာကာသလည်းပြည့်တယ်ဒါကြောင့်အရထမြူကြောင်းအရထမြူပေါင်းတယ်အရထမြူအာကာသတတိအပြည့်ရှိသေဇာရီမြူပေါင်းတယ်သေဇာရီမြူအာကာသတတိအပြည့်ရှိအနုမြူပေါင်းတယ်အနုမြူအာကာသတတိအပြည့်ရှိပရမနုမြူပေါင်းတယ်ပရမနုမြူအာကာသတတိအပြည့်ရှိပါတယ်ဟုတ်ကဲ့လားဟုတ်ကဲ့ဒီအဲ့ဒီသဘောလေးဒါမင်းတို့ကမှအာတုပြအာထာပြဆိုတဲ့ခိုင်မာတဲ့အနစ်သာရကြားရသေးရဲ့လားမရပါဘူးဆရာရေးချင်မတင်တော့အာကာသကောင်းရင်ကြည့်ရတယ်ဘာမှရှိနော်ဟုတ်ကဲ့ဆရာအနစ်သာဘာမှရှိအာထာကြလည်းဘာမှရှိဒါလည်းပြည့်တင်တဲ့ခဏလေးပါပြည့်တင်ခုတဲ့ခဏလေးပြည့်သွားဖို့ပြိုးသွားဖို့နော်ဟုတ်ကဲ့ဆရာဒါအတုံးလုံးချက်ဘာမှမရှိရှိရမရှိပါဘူးဒီတော့ဒီအာကာသနဲ့ဖောက်ပြီးတော့ကြည့်လိုက်တော့ဒီအာကာသတိုက်ရဲ့အထိတ်ကျရတာလေလေပတ်ပတ်ကြီးနားလေလာတော့တို့လောရကြီးတစ်ခုလုံးမှာအကောင်အထည်ကြီးအထီးကျတန်တန်လေးအတုံးလေးအလုံးလေးအခဲကြီးစက်ပြန်ဝပင်လေးတောတောင်ကြီးနဲ့သမုဒ္ဒရာကြီးဘုံဒီဖိမှန်အထေဝတ္တပစ္စည်းတွေသိကြကြည့်ရှိရမရှိပါဘူးဘာလို့ဒီနော်ဟုတ်ကဲ့ဆရာရုပ်တဲ့စပန်နဲ့ဝေဘာကြည့်တဲ့သဘောပဲရှိသဘောရှိသူပဲရှိသဘောတရားရှိနေတယ်အာကာသနဲ့ပေါက်ကြည့်ကြငါကမှာသဘောတရားရက်တဲ့နေတဲ့သဘာဝကြီးအာကာသနဲ့ကြည့်ရတော့ဘာမှရှိရမရှိပါဘူးဆရာအားရှိဒီဒါကြောင့်အဲ့ဒီလောရကြီးတစ်ခုလုံးရုပ်တဲ့စပန်တစ်ပါးချင်းတစ်ပါးချင်းဝေဘာကိုကြည့်တတ်ပြီးဖြစ်စီဘယ်လိုအာကာသပရိစ္ဆေဒတတ်တဲ့ပေါက်ထူးကြီးကြည့်ရပြီးဖြစ်စီပေါ့ကွယ်လှုပ်လို့ကြောက်ရတယ်သူငါလူတကာတွေအထင်မြင်လွဲနေတဲ့လွဲနေတဲ့ဆိုရက်သတ္တလောကကြီးလုံးဝသုံးသပ်ဖြစ်သွားမယ်နော်ဟုတ်ကဲ့ကျလုံးဝသုံးသပ်ဖြစ်သွားမယ်ကြောက်သွားမယ်စိတ်သွားမယ်ကိုယ်ရသွားမယ်လှုပ်သွားမယ်ဒီလိုကြည့်တာမရှိပါဒီလိုကြည့်တာမှာပရမအမြင်ကိုမြင်တဲ့ပုဂ္ဂိုလ်ခေါ်တယ်ဒါမှပညာရှိမျက်စိခေါ်တယ်ဒါမှပညာမျက်စိရှိတဲ့ပုဂ္ဂိုလ်ကိုခေါ်ပါတယ်နော်ဟုတ်ကဲ့ကျဒီလိုမှမဟုတ်လို့အတော်လုံးအခဲအကောင်အခဲဖြီးပြတန်တန်နေနဲ့ဒါကိုအမေမွေးလာတဲ့အတိုင်းကသိလာတဲ့အပီမျိုးနဲ့ကသွေးနဲ့နေရမယ်ဒီလိုလေးတွေသိလို့ရှိရင်အပေလေးကမလုပ်ပါဘူးတဲ့ကြောက်ကြကောင်းတယ်ကောင်းပါလေဆရာအမှန်ကြောက်ကြကောင်းဘယ်လေးကလွတ်ကြံကြည့်ဘူးဘာပြီးလို့မင်းတို့အပေသံဃာကြီးတစ်ခုနဲ့ဆွဲချတယ်ဒီယူဟာရဒီမိစ္ဆာအယူတက်ကဒိဋ္ဌိအယူအတ္တဒိဋ္ဌိအယူတဲ့ဒီကြည့်နေတာပါပဲဒါကြောင့်အပေကိုလာကြည့်တာကြားကြည့်တတ်တဲ့အဘာဂုဏ်ကြီးကတတ်ပြီးရှိတဲ့ကံတွေမှန်တယ်ဒီတက်ကဒိဋ္ဌိဆိုတဲ့ကိလေသာတစ်လုံးကခေါင်းထဲအဖြစ်နဲ့ဆွဲဆိုကြအပေလေးချတော့သူတို့ပြုတ်သွားရင်သူတို့ထုတ်သွားလို့ရှိအပေဒီကတကယ်အေးနိုင်တယ်တကယ်ဝေးနိုင်တယ်လို့ဟိုကြက်ကြလည်းဒီလင်းကြတာရှိဘူးနော်ဟုတ်ကဲ့ရှင်ဒါအားရှိကြကောင်ဒါကြောင့်ဒီတက်ကဒိဋ္ဌိအကောင်အထည်ကြည့်ကြတဏှာကြောင့်မှုမပုဂ္ဂိုလ်တော်အသက်လက်ကြတုံးတဲ့တော့တော်ကြီးသမုဒ္ဒရာဆိုတဲ့အရာဝတ္ထုတွေသတ္တလောကသင်္ခါရလောကကြီးတကယ်ရှိတယ်ဩကတလောကကြီးတကယ်ရှိတယ်လို့လောကသုံးပါးဒီလိုနဲ့အစွဲကြီးอ่ะစွဲနေမှာဆိုဒီစွဲကြီးရင်တဲ့ရှင်းပါကြီးလင့်ပါကြီးဒါတတ်အားဖြင့်ပရိယေနားလည်ကြဆိုလိုပဲလူသိသဘောပေါက်အောင်သင်ကြပြတာပြီးနေရှိပါရဲ့နော်ဟုတ်ကဲ့ဆရာဒါရတဲ့ဒီအာကာသတတ်ရဲ့သဘာဝလေးခံလေးချက်နဲ့တခါဆက်ပြီးကြရနော်ဟုတ်ကဲ့ဆရာဒီနေ့ကျတော့အာကာသတလက်သက်တနောက်ညကျတော့တို့နံပိုင်းကြီးကြလို့ရုပ်ပိုင်းပြီးတဲ့ခါကျနော်ဟုတ်ကဲ့ဆရာနံပိုင်းပြီးတော့နံတရားသိပြကြတော့မကျေဘူးနံတရားရဲ့အတိအကျတော့ပြပြီးတဲ့ခါကျတော့ရုပ်နဲ့နံနဲ့ပြန်ပေါင်းခန္ဓာငါးပါးဖြစ်တယ်ဆိုတဲ့သက္ကန့်လိုက်အောင်ပေါ့နော်ဟုတ်ကဲ့ဆရာဒီတော့အာကာသပရိစ္ဆေဒအယုံမှာအာကာသဆိုတဲ့ဓာတ်ကိုကခံလေးချက်လက္ခဏာရဲ့ခသရဲ့ပစ္စုပ္ပန်ရဲ့ပဋ္ဌာန်းရဲ့ဒီလိုလေးကဆွဲနိုင်စိတ်နိုင်မှအာကာသတ္တငါသိတယ်ငါပိုင်တယ်ငါနိုင်တယ်ငါနားလေငါတတ်တော့လိမ္မာတယ်လို့သူပြောတယ်နော်ဟုတ်ကဲ့ဆရာတော့၎င်းအာကာသတ္တကြီးမှာလက်ငါဆိုတော့ဘူးလို့စိတ်ကဆိုတော့ဘူးလို့ပစ္စုပ္ပန်ဆိုတော့ဘူးလို့ပဋ္ဌာန်းဆိုတော့ဘူးလို့ဒီလေးချက်ဆွဲရ
ဒီတော့လက္ခဏာဆိုတာတရားမဟုတ်ဘူးတဲ့ဝိပပရိစ္ဆေယလက္ခဏာအာကာသဓာတုအာကာသဓာတုအာကာသဓာတိဝိပပရိစ္ဆေယလက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိအာကာသဓာတ်ဆိုတော့တရားဟုတ်ပါဘူးရုပ်ကိုပိုင်းခြားတတ်တဲ့သဘောပါပဲဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီနဲ့ဝိပပရိစ္ဆေယလက္ခဏာအာကာသဓာတုဆိုတော့ဒီနေရာစာဘောလေးနဲ့ပေါင်းဖို့သာဝါဒနာပါတဲ့ပုဂ္ဂိုလ်များဝိပပရိစ္ဆေယလက္ခဏာအာကာသဓာတုအာကာသဓာတုအာကာသဓာတိဝိပပရိစ္ဆေယလက္ခဏာဝိပကရုပ်ပရိစ္ဆေယပိုင်းခြားတယ်လက္ခဏာကမှတ်ကြောက်သူတို့ပြန်တော့သူ့ဂရာအတဲ့အနဲ့ပြန်လိုက်တော့ဒီတကရုပ်ပရိစ္ဆေယပိုင်းခြားတဲ့လက္ခဏာမှတ်ကြောက်ဆိုတော့ရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိနော်ဟုတ်ကဲ့ဆရာဒါပဲရုပ်ပိုင်းခြားတယ်ဆိုတော့ရုပ်နဲ့စိတ်နဲ့စိတ်မရှိတဲ့နဲ့ကရုပ်တစ်ပါးချင်းတစ်ပါးချင်းခြားနာသွားတဲ့အပိုင်းခြားကိုထူတာလားဒီလိုမဟုတ်ဘူးတဲ့နော်ဟုတ်ကဲ့ဆရာဒီနေရာမှာယူပပရိစ္ဆေယလက္ခဏာဆိုတော့ယူပကရုပ်ပရိစ္ဆေယပိုင်းခြားတယ်ဆိုတာရိုးရိုးအားဖြင့်တော့ရုပ်ပိုင်းခြားတယ်ဆိုရင်ရုပ်27ပါးတစ်ပါးချင်းတစ်ပါးချင်းပိုင်းခြားတဲ့လက္ခဏာရတယ်ဒါကြောင့်အဲဒီလိုဆိုကြတော့ရုပ်27ပါးဒီ27ပါးကလေးမှာရုပ်တစ်ပါးနဲ့တစ်ပါးအကြအကြတွေအာကာသဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ်နေနော်ဟုတ်ကဲ့ဆရာယူပပရိစ္ဆေယလက္ခဏာလေးဆိုရတဲ့ဒီဟာဆရာကရုပ်ကိုပိုင်းခြားသောရုပ်ကိုပိုင်းခြားသောဒီလာမမပြီးတဲ့နေတဲ့ရုပ်ကလတ်ကိုပိုင်းခြားသောဒီလိုပေးပါနော်ဟုတ်ကဲ့ဆရာကလတ်ကြီးတဲ့ရုပ်ကလတ်ကိုပိုင်းခြားသောဒီလိုပေးပါဒါပြီးဒီဟာဆရာယတမိန်ကလာတိဘူတနာပရိစ္ဆေယောပရိစ္ဆေယပုရုပ်ကိုပိုင်းခြားတယ်ဆိုတော့ပိုင်းခြားမှုလေးရရုပ်27ပါးတစ်ပါးနဲ့တစ်ပါးတစ်ပါးနဲ့တစ်ပါးဒီလိုပိုင်းခြားသွားတဲ့အပိုင်းခြားကိုအာကာသတ္တလို့ထူတာလားဆိုတော့ဒီလိုမပြောပါနဲ့ဒီလိုဟုတ်ပါအဲဘယ်လိုလုပ်ပြယတမိန်ကလာတိဘူတနာပရိစ္ဆေယောယတမိန်ကလာတိအကျဉ်ရုပ်ကလရှိတစ်ခု၌ဘူတနာမဟာဘု၄ပါးပြုတော့ဘူရိတ်တွေပရိစ္ဆေရောအပိုင်းခြားသည်အာကာသောအာကာသဤယတမိန်ကလာတိဘူတနာပရိစ္ဆေရောရုပ်ကလရှိတစ်ခု၌ရှိသောမဟာဘုဒ္ဓအပိုင်းအခြားမဟာဘုဒ္ဓတိသိရတယ်ဆရာဘယ်လိုပတိအာဝတိယောဝါယောပါပတိအာဝတိယောဝါဓမ္မဘုခေါ်တယ်လားဟုတ်ကဲ့ဆရာဘူတနာဆိုတာမဟာဘုခေါ်တယ်ယတမိန်ကလာတိဘူတနာပရိစ္ဆေရောယတမိန်ကလာတိအကျဉ်ကလာရှိတစ်ခုနဲ့ရှိသောဘူတနာမဟာဘုဒ္ဓပရိစ္ဆေရောအပိုင်းအခြားလို့ဆိုတော့ဒီမှာရိုးရိုးပြီးတဲ့အနဲ့နဲ့တွက်ပြီးတူသေးလားမတူတော့နော်ဟုတ်ကဲ့ဆရာရိုးရိုးပြီးတဲ့အနဲ့ကတော့ကလရှိတစ်ခုမှရှိတဲ့မဟာဘုဒ္ဓအပိုင်းအခြားလို့ဘယ်လိုဆိုတာဟုတ်ရုပ်တည်အပိုင်းအခြားလို့ဆိုထားတော့ရုပ်27ပါးဆိုကြလို့က27ပါးပဲ7ပါးနဲ့ပြောတယ်ပထဝီရဲ့အာဘောရဲ့ปีသောရဲ့ဝါရဲ့လေးကစပြောပါဦးဒီပထဝီရဲ့အာဘောရဲ့ปีသောရဲ့ဝါရဲ့27ပါးကိုကျင်းသွားပထဝီဓာတ်နဲ့အာဘောဓာတ်အကြားအာဘောဓာတ်နဲ့ปีသောဓာတ်အကြားปีသောဓာတ်နဲ့ဝါရောဓာတ်အကြားအဲ့ဒီအကြားအကြားရဲ့ဇီဝပရိစ္ဆေဓာတ်အာကာသဓာတ်ဆိုတဲ့အဓိပ္ပာယ်ရောက်ဘယ်လိုမျိုးလဲနေပါပဲဆရာဒါဇီဝပရိစ္ဆေဓာတ်လက္ခဏာအာကာသဓာတုဇီဝပရိစ္ဆေဓာတ်လက္ခဏာအာကာသဓာတုအာကာသဓာတုဇီဝပရိစ္ဆေဓာတ်လက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိဆိုတော့ဒါကပထဝီဒါကအာဘောဒါကปีသောဒါကဝါယောဒီ20စပါးလို့ဒီတိုင်းကပထဝီနဲ့အာဘောကြအာကာသတခုအာဘောနဲ့ปีသောကြအာကာသတခုဒါရုပ်ပိုင်းခြားလေးဖြစ်တာပေါ့နော်ဟုတ်ကဲ့အဲ့ဒီပိုင်းခြားလေးအာကာသတခုမှဆိုလို့ရှိရင်တဲ့ပထဝီကြနဲ့အာဘောကြနဲ့ปีသောကြနဲ့ဝါယောဆိုအာကာသတွေဖြစ်တယ်နော်ဟုတ်ကဲ့ဆရာ
အဲ့လိုဒီမှာဆိုဒီရာဆရာကဒီလိုမပေးပါနဲ့ဒီကပြိစိတဲ့လက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိဒီလိုတာမင်းအောင်ပေးပါနဲ့ဘယ်နဲ့ပြရလဲဒီကပြိစိတဲ့လက္ခဏာရုပ်ကလစီတို့ကိုပိုင်းခြားခြင်းသဘောလက္ခဏာရှိရုပ်ကလစီလို့ဒီလိုထည့်ပြပါဟုတ်ကလားဟုတ်ကဲ့ဆရာရုပ်ကလစီဆိုတော့ဘယ်နှပါးပေါ်မှာကလဖြစ်10ပါးပေါ်မှာဒီ10ပါးပေါ်မှာကလဖြစ်ဒါမှကလာပါဘူးနော်ဟုတ်ကဲ့ဆရာကလာပါဆိုတော့ဘာလို့ကြရပါလဲတောင်းပေါက်တာအပေါက်ဟုတ်ကဲ့ဆရာသိလို့မလားဟုတ်ကဲ့ဆရာအမေခုတို့ဒီခုနိုင်ငံရေးသမားတွေတုံးနေပါပဲကွာဘာလဲအရက်ထက်မှာကလစီဆိုတာပါဆိုတော့ကြားတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာသူတို့ခေါ်တဲ့ကလစီကဒီကလစီလည်းမဟုတ်လားဟုတ်ပါတယ်ဆရာသူတို့ကလစီခေါ်တဲ့အရက်ထက်မှာဒါအဓိပ္ပာယ်ကဒါဆိုရှယ်လစ်ကလစီဒါကွန်မြူနစ်ကလစီဘာကလစီဒါကလစီအဖွဲ့တွေဆိုတော့အဓိပ္ပာယ်ကအသေးသားတွေပေါင်းတာတော့ပါပေါင်းတာလေလားသူ့ခုနဲ့သူ့ပေါ့နော်ဟုတ်ကဲ့စီဒါကလာပါလားကလာစီလို့သူခေါ်နော်ဟုတ်ကဲ့ကလာပါဆိုတော့ပေါင်းတာပေါ့ပေါင်းတာပါဆရာဒီအဲ့ဒီကလာပါဒီရဆရာကလာပါတကားနဲ့ဖွင့်တာလေဒီဘပရိစ္ဆေဒလက္ခဏာရုပ်ကိုပိုင်းခြားခြင်းသဘောလက္ခဏာရှိရုပ်ကိုပိုင်းခြားခြင်းလို့သာမန်မပြေးပါနဲ့ဒီလိုတည်းရုပ်ကလစီတို့ကိုပိုင်းခြားခြင်းသဘောလက္ခဏာရှိကလစီတို့ဒီလိုလားနော်ဟုတ်ကဲ့ဆရာရုပ်ကလစီတွေကိုပိုင်းခြားခြင်းသဘောလက္ခဏာရှိဆိုတော့ရုပ်ကလစီဆိုတော့ကလစီဆိုတာဘလို့ခေါ်လဲရုပ်တဲ့စပတ်ပေါင်းလိုက်မှာကလစီခေါ်တယ်ဒါယူဘကလာပသုဒ္ဓတကလအထကလသိလို့မလားဟုတ်ကဲ့ဆရာဒီအဲ့ဒီလိုနားရဒါကြီးရုပ်ကလစီတစ်ခုနဲ့ရုပ်ကလစီတစ်ခုအကြပေါ်သိလို့မလားဟုတ်ကဲ့ဆရာဒါယတမင်ကလာပြီးဘူတနာပရိစီတော့ဒီဟာဆရာယတမင်ကလာပြီးအကျဉ်းကလစီတစ်ခုနဲ့ဘူတနာမဟာဗုဒ္ဓပရိစီတော့အပိုင်းချတယ်အဲ့ဒီကလစီတစ်ခုနဲ့ဖြေကြတာမဟာဘူး၄ပါးပေါ့နော်ဟုတ်ကဲ့ဆရာဒီနေရာမှာတို့အာဂတတပြတဲ့အခါကျတော့ဝေနခန္ဓာယတဩဇာဆိုတဲ့ဒီမထေကြတဲ့ယုံလေးပါတော့ထဲမပြဘူးမူတည်ပြတော့မဟာဘူး၄ပါးလို့မူတည်ပြဘာလို့သူကသိကောင်းသိကောင်းတဲ့တက်ဘူးပေါ့နော်ဟုတ်ကဲ့ဆရာဖြစ်တော့စိတ်ပိုင်းလုံးဖြစ်တာပဲတဲ့ဒါယတမင်ကလာပြီးဘူတနာပရိစီတော့ဆိုတဲ့ဒီဟာကျဖွင့်ထားတဲ့အရာကျလို့ရှိရင်ဒီအာဂတတရဲ့လက္ခဏာဘာခေါ်လဲဆိုဒီဘပရိစီရလက္ခဏာအာဂတဓာတုအာဂတဓာတုအာဂတဓာတိဒီဘပရိစီရလက္ခဏာယုတ်ကလစီကိုပိုင်းခြားခြင်းလက္ခဏာရှိဟုတ်ကဲ့ဆရာယုတ်ကလစီကိုပိုင်းခြားခြင်းလက္ခဏာရှိဒီလိုပြေးပါတဲ့သိလို့မလားဟုတ်ကဲ့ဆရာယုတ်ကလစီကိုပိုင်းခြားခြင်းရှိဆိုတော့ဒီဘက်ကကလတ်တစီဒီဘက်ကကလတ်တစီအထိပြရတယ်နော်ဟုတ်ကဲ့ဆရာဒီရဆိုတာကတောက်တဲ့ခုရှင်းချတာကွာဒီဘက်ကြောက်ခဲတစ်ခုဟိုဘက်ကြောက်ခဲတစ်ခုဟိုဘက်ကြောက်ခဲရုပ်ကလစီတစ်ခုသိလို့မလို့လားနေပါရဲ့ဆရာဒီဘက်ကြောက်ခဲအောင်ရုပ်ကလတ်တစီနေပါရဲ့ဆရာဟောဒီလည်းရုပ်ကလစီတစ်ခုပေါ့ဟုတ်ကဲ့ဆရာဒီကလာပအနေအားဖြင့်ဒါမှကလတ်စီကိုနော်ဟုတ်ကဲ့ဆရာဘာလို့ရုပ်တဲ့စိတ်ပေါင်းထားတာဟိုဘက်ကြောက်ခဲကြည့်လေရုပ်တဲ့စိတ်ပေါင်းထားတယ်ဒီဘက်ကြောက်ခဲကြည့်လေရုပ်တဲ့စိတ်ပေါင်းထားတယ်ဟောဒါဖြင့်အဲ့ဒီကလစီမှာရှိတဲ့မဟာဗုဒ္ဓအပိုင်းခြားလို့ဆိုတော့ဒီမဟာဗုဒ္ဓအပိုင်းခြားဒီအာဂတတ္တလို့ဆိုထားတော့ဒီကကြောက်ခဲကမညီမညွတ်ဆိုတော့အပြတ်ခဲ့လေးရဆက်တဲ့သုံးရင်းတစ်ခုရှင်းချတာပါနော်ဟုတ်ကဲ့ဆရာကျန်လက်ကတော့ချပြီးတော့ဒါကြောင့်ဟိုဘက်ကသုံးရရတယ်ကလာစီတစ်ခုပေါ့ကလာစီတစ်ခုပါဒီကသုံးရအောင်ကလာစီတစ်ခုပါပဲဒီယတမင်ကလာပြီးအကျဉ်ကလာစီတစ်ခု၌ဘူတနာမဟာဗုဒ္ဓဤဟောအဲ့ဒီကလစီတစ်ခုပါမဟာဗုဒ္ဓဘာပါ၄ရပါပါတယ်ဟော၄ရပါတယ်ဟုတ်ကဲ့ဒီမဟာဗုဒ္ဓကခြေကောင်းခြေကောင်းတဲ့တက်ပြီးတော့သူ့အဓိကထားပြအာဂလပြတယ်နော်ဟုတ်ကဲ့ဆရာယတမင်ကလာတိအကျဉ်ကလစီတစ်ခုနဲ့ဘူတနာမဟာဗုဒ္ဓပြိစီတော့အပိုင်းခြားဆိုတော့ဟောဒီမဟာဗုဒ္ဓတစ်ခုနဲ့တစ်ခုပိုင်းခြားထားတာအာဂလဓာတ်လို့ဆိုတော့ကဲဒီဘက်ကအစိတ်ကတုံးနဲ့မစ်ဆောက်တာနော်ဟုတ်ကဲ့ဆရာလက်ရဆန်းလားပတိတတ်ပြီလေသိပါတယ်ဆရာပတိရမဟုတ်ဘူးလားမဟာဘုရားဒီကောင်းတဲ့တက်ကူနော်ဟုတ်ကဲ့ဆရာရှောက်ဆန်းလာတော့အနောက်ဘက်ရှောက်ဆန်းလာတော့အဲ့ဒီသုံးလေးနယ်နိမိတ်ဆုံးတော့ပတိတတ်ပြီမသိတော့ပါဘူးမသိဘူးလားဟုတ်ကဲ့ဆရာမှတ်ထားအဲ့ဒီနဲ့ပိုက်စားတဲ့နေရာလေးဟောပတိတတ်ဆုံးသွားပြီမဟာဘုလက္ခဏာဆုံးသွားပြီသိလို့မလားဟုတ်ကဲ့ဆရာဒီအနောက်ကသုံးလေးပြန်ပြီးဆန်းသမ်းအောင်သိပါတယ်ဆရာသိရဟုတ်ကဲ့ဆရာမာလို့ပြောပတိတတ်ပြီလေလား
对吧？这咱马不会呢，好解释。对那个上边了，对那个的时候，马不对我，没对了我抽到你，好解释。哎，我这个马不抽的，这个马不抽。白下他的巴拉瓦里阿嘎达达，抽不了，好把的是。哎呀，都那里。三年你要给他看图里写的路，哪里要这个先比的嘛？就他妈的，的看有的那么个路去，路里的，哎，都是那去下来，这可能就是家里的阿嘎子，路的吧，路瓦的下，对对，家里的可能就路的，一把不得起来，那个那阿嘎子打的起来，一把不得起来，那个那有个白家间，不过那个那西，阿嘎子的就有个白家那个那西的时候，他提的阿伯家。ပတိရလည်းပတိဒအပိုင်းခြားနဲ့အာဘောလည်းအာဘောဒအပိုင်းခြားနဲ့အာသူတို့တစ်ခုကြားအာဂတာပဲဟာအဲ့ဒီဆွေးသွားလို့ရှိရင်ဒါတီးရဆရာစကားနဲ့ကျန်တဲ့လူကလာဆိုင်ဖြစ်ပြီးရောသူတို့ပြောလားဖြစ်ပါရဲ့ဆရာဒီလိုရုပ်နဲ့ဆက်ဖြစ်ပါမှတစ်လုံးနဲ့တစ်လုံးနဲ့ခြားနာတဲ့သဘာဝအပြရမဟုတ်ပါဘူးတဲ့ကလစိတစ်ခုနဲ့တစ်ခုအကျမ်းလေးတွေကိုရည်ရပြဒါယသမိန်ကလာကြီးဘူဒါနာပြိစီတော့ဒါကြတဲ့ယူဘပရိစ္ဆေရလက္ခဏာအာဂါသတတိအနေပြီးတော့ယူဘပရိစ္ဆေရလက္ခဏာရုပ်ရုပ်ပိုင်းခြားခြင်းကိုသာမန်မပြီးတဲ့နဲ့ယူဘပရိစ္ဆေရလက္ခဏာရုပ်ကလစီကိုပိုင်းခြားတတ်သောသဘောလက္ခဏာရှိရုပ်ကလစီကိုပိုင်းခြားပြနေတယ်တဲ့ပြောမလားဟုတ်ကဲ့ဆရာဒီဘက်ကသစ္စာလေးရဲ့ကလစီဒီမှာဆုံးဒီဘက်ကသစ္စာလေးရဲ့ကလစီဒီမှာဆုံးပြောမလားဟုတ်ကဲ့ဆရာဘုဒ္ဓကကလစီဒီမှာဆုံးတဲ့ဒီကကလစီဆိုမှဆုံးတယ်ဆိုတော့အဆုံးလေးတွေဗာနဲ့ကြည့်မာဘုနဲ့ကြည့်ပါမာဘုကပြောင်းပြောမလားဟုတ်ကဲ့ဆရာစမ်းကြည့်ပါပြည်နေရဲ့အရှိက3လေး6စား3လေးနဲ့နေလဲဆုံးအောင်မာဘုလည်းမဖြစ်ကြည့်ရမသေးပါဘူးဆရာအနောက်က3လေး6စားကတော့3လေးဆုံးနေနေလဲဆုံးအောင်မာဘုလည်းမဖြစ်ကြည့်ရမသေးပါဘူးအဲ့ဒီမတည့်တဲ့ကြားရတာအာဂါသတက်ကောနော်ဟုတ်ကဲ့ဆရာဒီအာဂါသဟာအခုလိုပဲကလစီတစ်ခုကလမုံကလမွားကလဒုံကလခဲလေးတွေပေါ်လာတဲ့အခါဒီကလဒုံကလခဲလေးတွေတစ်ခုနဲ့တစ်ခုအကြားကိုအာဂါသတ္တအဲ့ဒီအာဂါသတ္တသင်္ကတဖြစ်တဲ့ပရမတ်အစစ်တွေကုရမေကဟောပါနော်ဟုတ်ကဲ့ဆရာဒါကိုသင်္ကတတရားပရမတ်တရားအစစ်တွေဘာဖြစ်လို့ဒါပြကြဟောလဲဆိုတော့အာဂါသကနှမျိုးသုံးမျိုးရှိတယ်အာဂါသတစ်မျိုးတည်းဟုတ်ပါဘူးဒီပြအာဂါသတွေနဲ့မှားမှာဆိုပညာအာကာသဆိုတဲ့သဘာဝတွေရှိရပြီးတယ်အဲ့ဒါတွေကြတဲ့တရားမုံကိုနော်ဟုတ်ကဲ့ဆရာဒီအာကာသတွေရှိနေလို့ဘယ်နဲ့ပြီးပါမရဘူးလားမရတော့ဘူးဘာလို့ဒါပညာနဲ့အာကာသအဲအာကာသဘယ်လိုရှိတယ်ဆိုအာကာသလုံးကြီးရှိဘယ်လိုလဲဒီပြနေတဲ့ပြိစီရအာကာသဟုတ်ကဲ့ဆရာပြီးတော့တပိုင်းအာကာသအစဒာကာသလုံးကြီးပုံတော့ဘောနော်ဟုတ်ကဲ့ဆရာပြိစေရအာကာသခုပြနေတဲ့အာကာသတတ်ပါပဲယုတ်ကလစီတစ်ခုနဲ့တစ်ခုအပိုင်းခြားပြီးပြတဲ့သဘာဝဒါပြိစေရအာကာသခေါ်နော်ဟုတ်ကဲ့ဆရာအာကာသဓာတ်ဗမာလူအာကာသဆိုအကျမ်းခေါ်ကလစီတစ်ခုနဲ့တစ်ခုအကျမ်းဒါအာကာသပါဠိလိုကအဲ့ဒါဘာလို့ကလစီတစ်ခုနဲ့တစ်ခုအကျမ်းဆိုတော့ယုတ်ကလစီနဲ့ပိုင်းခြားပြီးပြလို့ဒါပြိစေရအာကာသခေါ်တယ်ဤပပြိစေရောအာကာသောဆိုတဲ့အတိုင်းဒါပြိစေရအာကာသနော်ဟုတ်ကဲ့ဆရာကပိုင်းအာကာသဆိုတာဘာတော့ကပိုင်းအာကာသဆိုတာအာကာသကပိုင်းဝင်စားတဲ့ပုဂ္ဂိုလ်များကပိုင်းဆယ်လောက်ဝင်စားတဲ့ပုဂ္ဂိုလ်ပထဝီကပိုင်းလို့အာကာသကပိုင်းလို့သီလကပိုင်းလို့ကပိုင်းလို့ပိဋကကပိုင်းလို့ပေါ့နော်ဟုတ်ကဲ့ဆရာအဲ့လိုဝင်စားတဲ့ခါကျအာကာသကပိုင်းဝင်စားတဲ့ပုဂ္ဂိုလ်ကြတော့ဒီရည်စစ်မတင်တော့အာကာသကောင်းတဲ့အပြင်ကြီးကိုကြည့်ပြီးတော့အာကာသောအနန္တောအာကာသောအနန္တောအာကာသောအနန္တောနဲ့ကပိုင်းပွားများအားထုတ်တဲ့ပုဂ္ဂိုလ်ဒီလိုဝင်စားတယ်ဒီကောင်းရဲ့မှာပဲစိတ်ကလေးကြည်နေမှုရောကျူးစားပြီးတော့ဒါကိုဆင်ញင်ပွားများနေတဲ့အာဂတကတိုင်းပွားများတယ်တိုးတဲ့တိုင်းတော့ဘယ်နဲ့နေလဲဒီကောင်းကြီးကြည့်ပြီးတော့အာဂတောအနန္တောလို့ပါဇက်ကထူရတဲ့စိတ်ကကောင်းရဲ့မှာမကြည်ရဲနဲ့ကိုရောက်သွားလိုက်ဒီရောက်သွားလိုက်ပြန့်သွားလိုက်လင်းသွားလိုက်ပေါ့နော်ဟုတ်ကဲ့ဆရာဒါကတိုင်းဝင်တဲ့အာထိတဲ့ပုဂ္ဂိုလ်ဆိုဒီလိုပါပဲမထူကြလိုက်ကြလေဒီလိုပါအခုတော့အာဂတကတိုင်းဒါပေမဲ့စိတ်ကလေးကအာဂါသဆိုတဲ့ကပိုင်းပေါ်မရောက်သေးဘူးကိုရောက်လက်ဒီရောက်လက်ပေါ်လက်ဖြစ်မတိမငြိမ်ဖြစ်နောက်တော့ထိမ့်မှသိမ့်မှများတော့အကျင့်ကရလာတော့အဲ့ဒီစိတ်ကလေးကသူအာယုပြုနေတဲ့အာဂါသောအနန္တောအဆုံးအစမရှိတော့ကောင်းရင်ပြည့်ညတ်ပုံမှာစိတ်ကလေးပြီးဟုတ်ကဲ့ဆရာစိတ်ကလေးပြီးဒ
ဘယ်မှမလွတ်တော့အာယုတော့သွားဘူးအဲဒီမှာသမာဓိဖြစ်လာတော့ဒီတော့ဥပ္ပနမိတ်ပရိပါကနမိတ်ဆိုလို့နမိတ်ဒီပါရလာတော့အဲ့ဒီသူမြင်နေတဲ့အာဂါသောအနန္တောလို့သူဆွဲလာနေတဲ့သမာဓိဒီလိုရနေတော့ဒီအာဂါလကပိုင်းကိုကပိုင်းရည်ခွာကြည့်ကပိုင်းရည်ခွာကြည့်ဆိုတော့သူရှုနေတဲ့အာဂါလတဲ့မျက်နှာမမူရဲနဲ့သူ့မျက်နှာသူခုနအာဂါလတဲ့ကြည့်နေတဲ့မျက်နှာအာဂါလတဲ့မကြည့်တဲ့မျက်နှာတွဲနောက်ပဲကြည့်ဆွေးရည်ကြည့်ဘေးရည်ကြည့်အောက်ဘက်ပဲကြည့်ပုံဘယ်ကြည့်နော်ဟုတ်ကဲ့ဆရာကြည့်ရတော့ကြည့်တယ်ဆိုတော့ပြီးလို့ရှိရင်ဒီအာဂါလနမိတ်ကြီးချင်းအစဒါကာလကြီးရေးချင်မတင်တော့ကောင်းတဲ့နမိတ်ကြီးချင်းဟုတ်လားဟုတ်ကဲ့ဆရာဒါပေမဲ့မလို့တော့ချင်းနေတယ်ကောင်းတဲ့နမိတ်အာဂါလတကယ်အာဂါလဆိုတော့မဟုတ်ပါဘူးသူကြည့်တဲ့ချင်းနော်ဟုတ်ကဲ့ဆရာအဲ့ဒါမှနားလေးတစ်ခုမှပြောသဘောလေးဒီကတိုင်းနမိတ်ခွာပြီးတော့ကြည့်တယ်ဆိုတဲ့သဘောလေးပฏิကတိုင်းဝင်လာတဲ့ပုဂ္ဂိုလ်ကြီးသဘောပမာဏဆိုတဲ့ညီတိုင်းလေးကိုဖြစ်စီကောက်တဲ့တလင်းကမြပမာဏဖြစ်တဲ့ညီတိုင်းလေးကိုဖြစ်စီညီတတ်လာရှိပြီးတော့ကျွန်တော်လည်းဆက်ရမှုတော့ဖြစ်တယ်ဖြစ်ပြီးတော့အဲ့ဒါကိုထိုင်ကြည့်ပတိမန္တရပမာလူပြောတော့ညီတိုင်းဒါလည်းဆိုတော့စိတ်ကြည်ရဆိုပြီးတော့ဒီကြီးကမှအာယုစိုက်ခိုင်းတယ်ဒါလုတ်ကြတော့စိတ်နေတယ်မြင်ပါဦးဒီရေကျင်တဲ့အဖြစ်ဆိုတော့စိတ်ကပူရောက်လဲဒီရောက်လဲပေါ့ကောနော်ဟုတ်ကဲ့ဆရာဒါပုဒ်လူတဲ့တဘာဝစိတ်ကမတည်ငြိမ်နိုင်ဘူးတဲ့နောက်တော့ကျိုးစားတာများတော့သမာဓိကြီးကြီးလာတော့စိတ်ကြီးရဒီရေကအရင်မထွက်တော့ဘူးအာယုပဲရောက်ရေရောရောက်ဟုတ်လားဟုတ်ကဲ့ဆရာဒီဝိညာဉ်မထွက်ဘူးရေလည်းမချင်းနေတော့သမာဓိကောင်းလာပြီစိုးစိုးပြောတယ်ဥက္ကနမိတ်တို့ပရိပါကနမိတ်တို့ရောက်လာတော့သမာဓိဇောအချိန်ကောင်းလာတဲ့အခါကျတော့အဲ့ဒီညီတိုင်းတွေမျက်နှာမလက်ဒါကတိုင်းခွာကြည့်လို့ခေါ်ခွာကြည့်တာတဲ့ဒီကတိုင်းကကိုယ်ကထင်လားမထင်လားလို့ညီတိုင်းတွေမျက်နှာကတိုင်းကကိုယ်ကထင်လားမထင်လားလို့ညီတိုင်းတွေမျက်နှာမလဲပဲနဲ့ကြည့်ကြတဲ့ပုဂ္ဂိုလ်နဲ့နောက်ပဲလှည့်တဲ့ဘေးပဲလှည့်တဲ့အောက်ပဲလှည့်တဲ့ဒီပဲလှည့်တဲ့မျက်စီလှည့်ရအလှည့်မျက်စီလှည့်ရတဲ့မှာခုနကသူထင်းနေတဲ့ညီဝဲတိုက်ရတာပါတယ်ညီဝဲနဲ့မြင်ဘယ်ကြည့်လိုက်ကြည့်ညီဝဲနဲ့မြင်နေနော်ဟုတ်ကဲ့ဆရာအဲ့ဒါကပ္ပန်းမှာခေါ်ရတော့နမိတ်ကပ္ပန်းကတော့ခေါ်လိုက်ပေါ့နော်ခေါ်လာပါဆရာဟုတ်တယ်ဒီနမိတ်ပါလေပါလာပါလေပါလာတဲ့နမိတ်ကတကယ်ပဲဒီညီဝဲကြီးပါလာလားမပါဘူးဆရာနမိတ်ဖြစ်နေတာပေါ့နမိတ်ပါပဲဆရာဒီကမနောရဖြစ်နေနှိတ်ခေါ်အခုလည်းအာဂါသောအနန္တောလို့ကောင်းရည်ပြည့်ညတ်ကိုအာရုံပြုနေတဲ့ပုဂ္ဂိုလ်သမာဓိအချိန်ကောင်းလာတဲ့အခါမှာဒီကတိုင်းကိုခွာကြည့်ပါဘယ်တဲ့ကိုယ်မျက်စိကြည့်လိုက်ဒီကောင်းတဲ့နမိတ်ကထင်းနေတော့တာပဲပြောမလားဟုတ်ကဲ့ဆရာအဲနမိတ်ဖြစ်နေတော့ဒီကောင်းရဲ့တကယ်ကောင်းဟုတ်ကဲ့လားမဟုတ်ပါဘူးဆရာအဲဒါအဲ့ဒီကတိုင်းမင်းမှာခွာရတော့အာကာလတမျိုးတဲ့နော်ဟုတ်ကဲ့ဆရာယုတ်ကလာစီတွေတိုင်းတစ်ခုနဲ့တစ်ခုပိုင်းခြားရပြတော့ပရိစ္ဆေဒအာကာလတမျိုးကတိုင်းမှာခွာရတော့အာကာလတမျိုးဒီမျိုးရှိတယ်ပြီးတော့မှအစဒါကာလဒီလိုလိုအပေါ်ပေါ်ပြီးတော့ဗာနေကောင်းကင်မြင်ပါလားကောင်းကင်မြင်နေတာဟုတ်ကဲ့ဆရာအစဒါကာလရေးစစ်မတင်တော့အာကာလကောင်းကင်အရှင်ဒါအစဒါကာလကနော်ဟုတ်ကဲ့ဆရာအစဒါအာကာလအဲ့ဒီအာကာလတမျိုးသုံးမျိုးပါဆရာအဲ့ဒီသုံးမျိုးရှိတဲ့နေ့ကပရိစ္ဆေဒအာကာလဆိုအာကာလတတစ်ခုဒီတာလဲပရမတ်ဖြစ်တယ်တဲ့ဒါပရမတ်တတ်ရုပ်တအရှိနော်ဟုတ်ကဲ့ဆရာကျန်တဲ့အာကာလနှစ်ပါးတော့ဒါပြည့်ညတ်တရားတွေတဲ့လုံးပြရလဲဘာမရှိဘူးနားလေဟုတ်ကဲ့ဆရာဒါကြောင့်တတ္တပြီးတော့အာကာသောပရိစ္ဆေဒကာသောကပိလုခယာတိမာကာသောအစဒါကာသောသေတိပရိစ္ဆေဒကာသောသင်္ကတောဣတိတွေပြည့်ညတ်တာမတ်တာတတ္တထုအာကာသဥသောစကားရ၌အာကာသောအာကာသသည်ပရိစ္ဆေဒကာသောယုတ်ကလာရှိတစ်ခုနဲ့တစ်ခုကိုပိုင်းခြားရပြတ်တတ်သောပရိစ္ဆေဒအာကာသ၎င်း
Kamino Gayadi Magado, Kablama, Koi Yado, Agada Talaka, Asada Agadosa, Asada Agada Laka, Ido, Toma Jasi, Hodi, Kedu, Tumbaru, Presida Kado, Yogalasi the Kune, the Ku, Pancha, Piato, Presida, Agada, Singado, the Brahma, Siki, Idri, Ima, the Vado, Twin, the Bagundo. Kalama Koi Yado Agada Asada Gada Nabaru, Pinata Mada, Pinatu Dilan Sida Gong, Janet about the Pinat that is said that they are at the wrong term. No, Hogesa, I will think that who from a good President Agada, the Radi, that think that from a Hogesa. Tadi sehingga berma berdua itu presida agada baru presida tiba presido agado jogo bangsa di pian de sebawa tak presida agada bagi hala hogesa saja agada tadi jogo bangsa di piado lekna siilo tiba presida lekna agada tadi sudah lekna piare kan Iba Presida Lekana, Yogu Pancha Dabo, Sabo Lekana Silu, Lamina Mapire. Yokala Sibu, Pancha Yada, the Lekana Si, Kalasite B. No, Hogesa, Yogu Pancha, Lamina Piri, Yoga the Senate Yabama, Taluna Talun Ajama, Agada Chine, Hogesa, Taya, Tia, Gentleman Kalabi, Budana Presido. Kalasi the Kunet, Yogalasi the Kunet, Maru Ligaru, Pancha, Pia, Tabawa, Sadida, Presida, Agada Koi, Agada Sikoi, Mami Varis. I will do the Agada Jima, Lekana, the other Sido, Yogalasi the Kunet, Pancha the Majan Lekanabo, no? Hogesa, Pancha the body, Majan Lekanabi. Lekan abido raza sura kisa korai era bale ye agada ye kisa ye raza ye kisa bludel riba priyanda patadana raza ibara yo priyanda ka paisa jin patadana kya jin Eri ya le yuba priyanda pakadana raza yuba ga yo priyanda ka paisa jin so kuna lo slaminya ma bi de siya sai wara den lai bo no hogge ja yelme kala bi budana presi ro suro saka ja di ne ma yukkala le che yuba priyanda pakadana raza yukkala do I paisa jin ko pyada do paisa si Yukala do Pancha Jingu, Piata do Pisa Si Kama, Yukala Suma, Apuna Jori, Agada, Tigo, no, Hogesa. Yudu Pancha Jingu, Piata do Pisa Si, Hora Batida, Avota, Bizo, Piabo, and Jali, Agada Pidesi, correct, no, Hogesa, Silovia, Kalasi the cook, Kalasi the cook, Kaladoni the cook, Kalateri the cook, Kalaboli the cook. Kalamwali the Kunet, Ajaja, Ruduan, no? Hogesa, Kama Agada, Ruduan, Edu Naletavan. Taya, Lekana Bido Raza Bido, Ruba Priyanda, Pakadana Raza, Jubaya Yo, Inia Jubaya Yo, Lamamvina, Jukala Sirute, Yuba Priyanda, Pakadana Raza, Priyanda, Baita, Pakadana Jazz. Yukala Siri Abayagu, Yada the Pisa Si, Kakesa, no? Hogesa. Yukala Siri Abayagu, Yada the Pisa Si, Yukala Siri Abaya Biara de Suro, Piara Ball, Gunangado, Kerry Bunga, he gathered my Yukala City Fu, he was here, Yukala City Trumala, Hogesa. Or Diga the Cool of Paisa Biara, and they had about Wali. He alleged the Bawas, Agada Limity, Jibega Yugula Zitiku, Jibega Yugula Zitiku, Jalibala, Makiba. I mean, Jibega Yugula and Jibega Yugula, Mayono or Jalib, Agada, Hogesa, he, I don't want to lead a much.
Agata de the Javu Pede, you get a Yugula seat the crew, you get a Yugula seat the crew, Yugula Sealy, the Kuna to pay a bank carry, the poor. Agata de Trumola, Hogreja. Please, Alexina. Or Yugula seat the Kuna, the crew, a bank carry to Piata de Kizazi, Kisa, Java, to look at the bloody, Blue Agata. Hogreja, Yuba Brianda. Aka Yuba Priyanda, Pakadana Rada, Yukala Siri, a Paya Chagu, Piada the Pizaki, Hogeta, Da Rabla, Da Pizza, Bido Pisu Patan, Pisu Patazura, Yoradra Poku, Yama Sisi Kin the Bawa, Very Chinere Agadada, Very Chinere, Sudunga Dudari. Nyama belle semele agada di pelule da bisu kan ko no hogete ele semele so yuba maria da bisu patana yuba maria da bisu patana yudu gu takune taku mama ao paincha lo tayahu sisi chi yudu gu yukala siru gu takune taku Mamma Yono Jim Young, no? How great! You can see the wood, the cool at the two, Yono Jim Messiah. Fine sad that the Yahi, Yahi, Sisi, Agada. This is the same to me, Lila Mazu, Berekin, yours are a Pogu, Yano, or the Agada, the Cham of the Agada with the Tia, the Agada with the Judia. You better Yugula Citiku, you better Yugula Citiku. Painchare, the Pogu, Piada de Yanda Kube. How great! Yugula Citiku, my young woman at Painchar, your Piada, the Pogu. Yamadrukine, the Yuba Maria, the Pisu Patana. Yugula Ciugu, Painchar, Piada, the Yahu. Ya aje sisi ti hogega ani ya da di pisu bita jaro da pudu nga duga nyama tinye de bodiali aga da da bita bu bebe yudu kuna de ku mao pai cha bi do ro du nga pya ni de bodiali be ro tinye le dinali pri ri jaw jin gwa da Pisa Kota Razan, Pisu Pitansure, the Bawan and Matu Mirigo, no? Hogeta. Pisa Rivaro. You Kalasi the Kunet the Ku. Paisa Jingo Piata the Bo. Horaga Jugula City Ku. You let a Jugula City Ku. The Kunet the Ku. Koya Ya, Liabia, Agavada, Romola, Hogeta. Jali Ru, Kunanga, little said that only a thing and outside. Makuta and Yala Yalu. I didn't see my Holibega, Shiviga, Yugula Zitiku, another Yugula Zitiku, or a class Zitiku needed. The Nijoro of the Kurumbo La Hoba, I really did Jana Nula. By Jana the whole Romola. Hoba, is a Pisa, the Agada Pisa, Razako. Now, Ruba Brianda, Patadana Raza, Yugula Zitiku, the Kugu. Mamma, Pain charging you, Piada, the Pisa, Pain charging of our Libya. I could have listened to the remote young. You the Kuna, the Kugu, Pain charging Piada, but they are near Aji, Silk, that you are Pisu Town, or not. Hogeta, they don't know Yana Benetia, or Akadada to the town of Bukere. Agada to the Yugula Sili, Tobia, Horaga Kaladizi, Saga Kaladizi, Amara, I don't need to die, I don't need to Romola. How about it? Tobia, that the Bodia, the Kuvedu, Yama Larikine, Sura Mazi, Benelina, the Gulazili, the Kuriku, Kanao. Very Yanema, Prima, Buddha, Kalado the Kuda, Kalado the Kuda, Geli the Kuda, Geli the Kuda. A good idea, I got that we see Haro,
다 제일 듣고ပြောနေတာ ဒါလို့တစ်ခုလို့ပြောနေတာပေါ့တဲ့အကျေတမ်းဒီအာဂါဝတ္တမရှိလို့ရှိရင်ဒါနဲ့ဒီကဒီခဲလေးနှစ်ခုကဒါတစ်ခုလို့ပြောလိုက်တော့ပြကြအကြောင်းရှိဘူးဘယ်လိုမလားဟုတ်ကဲ့ဆရာဒါကြောင့်ဒီကမရိယာရပိဋိပဌာနာယုံတရားတွေကိုတစ်ပါးနဲ့တစ်ပါးမမှားရောနှောခြင်းမရှိအောင်တိုင်းခြားရပြတတ်သောတရားတစ်ခုညာအားဖြင့်သိစီဖြစ်နီးတော့ကြောက်အဲ့ဒီနဲ့ယုတ်တရားဆိုတာတာမညံပေးမလဲယုတ်ကလလို့ကြည့်တာကောင်းနော်ဟုတ်ကဲ့ဆရာပိုင်းခြားသောကလစီယုတ်တရားဒီပင်နဲ့နီးတော့အကြောင်းရှိပိုင်းခြားထားတဲ့ယုတ်တရားကိုအမိပြုပြီးတော့ဖြစ်တဲ့တရားတဲ့အဲ့ဒါယုတ်တဲ့နာခတ်ထူးကြီးပိုင်းခြားထားလို့ယုတ်တရားနဲ့နီးတော့အကြောင်းရှိဆိုတော့အတိရေကာကုနာပြောလို့အရှိတွေကစေတုံးလေးတစ်ခုအနောက်ကစေတုံးလေးတစ်ခုအာဂတတဖြစ်ပုံပြောစမ်းမှာဘယ်လိုပြီးပြုဖြစ်သူဖြစ်လာတဲ့တရားအနည်းဆုံးအကြောင်းပြောစမ်းမှာဆိုတော့အနည်းဆုံးအကြောင်းသူဖြစ်တာတခြားမဟုတ်ဘူးတဲ့အရှိက4000လေးရဲ့အနောက်က4000လေးရဲ့ချရှင်းချနော်ဟုတ်ကဲ့ဆရာအာဂတတဘာကြောင့်ဖြစ်အဲ့ဒီရုပ်တုံးလေးတစ်ခုမှာအရှိကကလတုံးလေးပြည်တာကြည့်ကြအရှိကကလတုံးလေးဟာသူရဲ့အဆုံးလေးကြောက်ပြီးစမ်းပြီးတော့ကြည့်မာဖို့အဆုံးပေါ့နော်ဟုတ်ကဲ့ဆရာမာဖို့ဆိုတော့မတွေ့ကောင်းတဲ့နေရာရောက်တော့မာဖို့ဆုံးအောင်လားဆုံးပါပြီဆရာလေးလည်းမလို့ရှိတဲ့တုံးလေးကြောက်စမ်းလားဒီတုံးလေးကဒီမှာဆုံးကိုဘယ်လိုမလားဟုတ်ကဲ့ဆရာဆုံးဒီမှာဆုံးနေဆိုတဲ့အတိတ်ကမသိကြဘူးပေါ့သိပါပြီဆရာဘာလို့သိစမ်းတော့မရပဲဘူးနော်ဟုတ်ကဲ့ဆရာနောက်တစ်ခါအနောက်ကတုံးလေးပေါ်တစ်ခါလက်နဲ့တင်းပြီးစမ်းတော့အရှိကတစ်ခါဆုံးရမယ်ဟုတ်ကဲ့ဆရာသူ့နယ်နိမိတ်ကုန်းပိုက်ပေါ့ကိုပါပြီဆရာဖြစ်ပါဒီဘာလို့ဘာမတွေ့အောင်ဒီဒါလည်းအဲ့ဒီလာကြည့်ပါသုတ်တဲ့စပါးနဲ့အာသာတတ်တဲ့ပေါင်းတော့